Hello, Jerry BB Farm ni dah suri alam ber, mungkin lah niaga macam ni. Okay, cuma Big Boss Reaction Channel ni terus ada berjalan terus lagi barat ni. Okay, jadi auto bala selain ni ye, ni apa yang dah ringan ni, cuma disapa pun, no. Okay, cuma di ni apa, lori tu sih ni dah ringan, macam perubahan dah ringan urkai tua lagi, no. Okay, pernah masuk tu, cuma Reaction Bio ni ni cie makar, oh, unika, joshua apa, no. Kupau gu, zaman yang dulu, terutama founder ni dek, cini cion tu ya, no. Tapi aku kupau balik lama ni dek sudah, aku cina otot tu, tuai macam cila, no. Pemain bawa masuk tu cina di gelili di, ada jaga zago ini ni, hala, dilumiu, tapi macam ni solo cina dah, syanai na, no. Dah gelili soin, tuai ni tu dah jani ani, nyaw ni sunai ni, hala, cerau diu syanai ni. Hello, Chini. I'm Kaliri. Yau de, ya ma. Senji de lumiu. Aduh de. Cangkang ni jahre. Di masih ni de. Siang siang mari, siang siang mari. Ya le. Kaliri apa nyai? Sepiak matuahu dua poli. Alau. Jusa biru. Mujiri, lagari, surari. Tiga macam ini. Saat ini jangan siang siang mari, siang siang mari. Kan kanal le. Yang ini ciri, dekai ciri tu mula dekai kau mal. Siapa dah pernah datang le? Craig Wan. Craig Wan. Jom dah. Belau, alam belau sih le. Jom dah, Lisa ni. Oh, di kahne macam mana? Aku dah Lisa. Lisa. Oh, di dekat kahne macam ni, oke. Jom dah. Lisa ni yang sih deh, deh dah. Kali ni tu dah soin. Ada soin, ane bo. Ane cawan ni. Ane cawan ni. Si bi bo. Cawan ni ya. Cawan ni ya. Nampak. Siapa jadu? Yang orang jadu. Siapa bela CDM belum mula siapa? Sedang lawat tep. Oh. Aku siapa kek si luar wet tep. Wengku bela. Aloh, anak mesti ingin nunggu anak sate nunggu siapa sedang jang dua. Anak mesti kita sedang jang dua. Nafas aku yang terlibat nafas. Oh, biar covid ini sedar lah, halah sama tengah lah. Sedang ni be. Kubi dia apa sih jauh mende ya, ada anak tadi ibu, aduh mune dah. Jauh lu aku ah, di sisi saya lo siapa ni, siapa kah, kah sini lo aku keliru tu lah, kah sini lo wujud. Oh, okay bah, siapa nama belu kau le? Ah, sendawa. Karena siapa bebek kan ini bebek sih cang yau lah. Ah, boleh kah ni, di kah sih cang. Oh, boleh kah, ciri apa buat wujud ciri? Boleh kah ni, di keliru ya, boleh kah ni niar lah, tercah bebek sih cang ni niar lah. Boleh. เจ้าอยากให้เขาทำยังไงอ๋อวันแค่เจ้าอยากให้วันเช่นนั้นเนาะสักวันสองร้อยอย่างเงี้ยที่มาตัวเจ้ามาตัวดูเอชเช่มีอะไรต้องดูเอชเช่กับบาริพิมเลยเจ้ามาเจ้ามาตัวก็เลยแค่สาวเลยอันดูเอชเช่มีอะไรต้องดูแต่กูเรามาเกรงว่าเรามาติดทำยังมาติดแต่เออเองก็เลยอดีตก็สาวเออแค่สาวเลยเราว่ามันชีวิตอ่ะกูติดเลยอ่ะแบบนี้ อ่ะสิที่ที่จะสาวเนี่ยแบบเนี่ยติดตีเรามากเลยเลยอันนี้เวสัยยี่สาวเนี่ยแบบติดตีเนี่ยอ๋อสาวเราไม่ใช่กลีดีมาภาษาอุดีอากูซีจังดาราไม่ใช่เสียมาเว้ยภาษาอุดีกูไก่บีรอกลีดีกูอารมณ์เต็มไปเนี่ยเราบอกเสียมาแต่เราไม่ใช่เสียอ่ะตัวสิเราปีท้าเลยแต่แม่ตอนเอาไว้ใช่ก่อนเนาะอ่ะเดี๋ยวจะมาอันย้ายแค่ตัวกลีดีตัวนี้เราอ๋อฮอบบี้ อ่ะสูเสียมารู้ดีจังเย่ภาษาอูรู้เอชเช็คเสียงอุจาระไปดูชีดอมเลยอ่ะคู่จังมาเราไม่ทันเลยใช่หรอโอ้ก็ทันสิเลยใช่หรอเอาอะไรสูยจันโนอะไรหาเจ้ากูจังสาวปนิสาวรู้เอชเช็คด้วยจันโนบังบูไปไหมเนาะอาจจะจังเอาเนี่ยจังตามวันกันนี้เนี่ยจันโนไม่ไรไหมเนาะโอ้ก็ทันสิเลยใช่หรอโอเคป่ะโอเคป่ะโอเคป่ะไปเนาะเขาบีเล่ได้กันตัวมีนั่นไหมอ๋อมาอีพีพี ไปอ๋อมาอีพีพีแบบนี้ไหมอ๋อมาติดดีแต่ส่วนชิ้นเนี่ยแต่ชิ้นเนี่ยอยู่ไอ้กลิ่นลิลี่ดีแต่ลุงก็ต้องนึกเลยอ่ะดูมีบารีเนี่ยดูดูเสียงเนี่ยที่ได้ดังชิ้นเนี่ยส่วนตรงงานนี่เราเกลียดอ่ะดีกลิ่นลิลี่อ่ะตอนแรกตอนนี้มาแต่เกลียดอ่ะจันโอรีไตดีตารีจันโอรีไตดีตารีเนี่ยลุงลุงโจโจยี่มีส่งลิ้นชิ้นเนี่ยนิยามอยู่มาแต่สัตว์ที่อีสิสัตว์ที่นิยามไอ้กลิ่นลิลี่เนาะแต่ไม่
အနာရှင်ကနေဒီလိုမျိုးရွယ်ချက်ရှိရှိနဲ့ကလေးချောင်းတွေကိုမှဟိုရွယ်ချက်ရှိရှိနဲ့ဘုံတွေကျဲလေရင်တွေနဲ့အဆမတန်ဘုံတွေနဲ့တိုက်ခတ်ခဲ့ရတဲ့ကလေးတွေကဒီလိုတစ်တီဝါးတွေနဲ့ဒီလိုတောထဲတောင်ထဲမှာဒီလိုစာတင်နေရတဲ့ဘဝတွေဒီဒါဂရင်းဤတနည်းရတယ်မဟုတ်ဘူးမြန်မာတနိုင်ငံလုံးမှာဒီလိုမျိုးစစ်ဆောင်ဒုက္ခနဲ့ကျင်းဆိုင်နေရတဲ့ကလေးငယ်တွေအနာဂတ်ရဲ့ကလေးငယ်တွေရဲ့ဘဝတွေအများကြီးပဲဒီလိုဘဝမျိုးတွေကလေးဒုက္ခရောက်နေတဲ့ကလေးတွေအများကြီးရှိနေတဲ့အခြေအနေတစ်ခုမှာကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာပျော်ပျော်ရွှင်ရွှင်ပျော်ပျော်ပါပါနဲ့ဟလာဘာမှမဖြစ်သလိုနေတဲ့သူတွေဒီမှာကြည့်ပါဗျာခင်ဗျားတို့ရဲ့သားသမီးတွေခင်ဗျားတို့ရဲ့ခုနှစ်နှစ်ရှင်းတဲ့ကလေးလေးတွေဒီလိုမျိုးဒီလိုနေရာမျိုးတွေမှာဒီလိုမပြည့်မစုံတဲ့စာသင်နေရမှာဆိုခင်ဗျားတို့ကြည်နက်မလားခင်ဗျားတို့ရင်ထဲမှာဘယ်လိုခေါ်မလဲပျော်ပျော်ရွှင်ရွှင်နဲ့ခင်ဗျားတို့နေနိုင်စားနိုင်လောက်ကိုင်းနိုင်မလားစဉ်းစားကြည့်ပါဗျာဒါလက်ရှိအာနာရှင်ကြောင့်ဒါခံစားနေရတဲ့ဒုက္ခခံနေရတဲ့ပြည်သူလေးတွေပါဟိုနော်ကဲဗျာချစ်စရာလေးတွေပါလေးလေးပတ်ပြီးတော့လိန်မာလိုက်တာပါစာကျိုးသားနော်တသားတို့စာကျိုးသားမယ်နော်ဘုညာကဲဒါတော့ဒါကကိုပေါ့ဗီဒီယိုဖြစ်ပါเนาะအဲ့တော့ဘာပြောဟောင်းနေတဲ့ကြော်စိုးကြီးဒီမှာကြည့်သွားပါเนาะကိုပေါ့ဘာလေးလုံနေလဲဆိုတာဂျပန်မှာတော့မဟုတ်ဘူးထင်တယ်เนาะဒီပုံစံတော့ဒါတော့လိမ်လို့မရဘူးเนาะဒါဂျပန်မှာမဟုတ်ဘူးစစ်ဆောင်စကန်မှာဖြစ်ပါရင်เนาะအဲ့တော့တကယ်လို့ကိုပေါ့ကသူ့အနေနဲ့သူပေါ့เนาะအစဉ်ပြေလို့ဂျပန်ရောက်သွားရင်လည်းကျွန်တော်တို့ကချိန်နေတယ်เนาะဝမ်းသာတယ်တကယ်ပဲပေါ့เนาะပီတိဖြစ်ပါရင်เนาะအဲ့တော့ဂျပန်ရောက်သွားရင်လည်းကိုပေါ့တို့လူကပို့ပြီးတော့အတုံးတက်ဥပမာဆိုတော့ကျွန်တော်တို့သိနေတယ်တော်လိုင်းမှာပို့ပြီးတော့ပေါ့เนาะဒီဖန်နဲ့ဖန်ရှာတဲ့အပိုင်းတွေတော်လိုင်းနဲ့ပတ်သက်ပြီးတော့ခွန်အားပေးတဲ့အပိုင်းတွေအများကြီးသူပို့လို့နိုင်မှာဆိုတော့ကျွန်တော်ယုံကြည်တဲ့အတွက်ဂျပန်သွားတယ်ဆိုလည်းဝမ်းသာပီတိဖြစ်ပါရင်เนาะအဲ့တော့ဒီဟောင်းနေတဲ့ကြော်စိုးပေါ့เนาะအခုအမသူတို့ရဲ့ရက်ကွက်ထဲမှာအုတ်ကြီးတွေအသက်ခံရလို့เนาะဘယ်လောက်ထိလောင်နေလဲဆိုတော့ကျွန်တော်တို့ရှက်တော့ကြည့်လောင်เนาะပြေးကြပါလေဒါကတော့ဒါညောင်းမြို့နဲ့ဗကံမြို့ရဲ့အခြေအနေပေါ့ဗျာအဲ့မှာဒီနေ့မနေ့အိမ်ကြောင်းနဲ့တကောင်စီကောက်တယ်ကောက်တဲ့ကမှာအုတ်ချုပ်မှုတန်တန်းနဲ့လုံချန်ခံရတဲ့အခြေအနေအဲ့တော့ကျွန်တော်ပြီးခဲ့တဲ့ကာလတွေကလည်းတင်ပြခဲ့ပါတယ်ကျွန်တော်ဗကံမြို့ area မှာကျမ်းပတ်သမားတွေလှုပ်နေပြီအဒီအရောကျွန်တော်တို့ဒါကျန်းကျန်းတန်းတန်းကင်ဖို့လိုတယ်အဲ့လိုမှမဟုတ်ရင်တော့ကျွန်တော်တို့ဒါဗကံမြို့ဆိုတာကခီးသွာပြည်သူပြည်ပါခီးသားတွေသွာလာနေတဲ့နေရာလည်းဖြစ်တယ်အရန်စိုးရင်ရတယ်လို့ကျွန်တော်တို့တင်ပြခဲ့ပါတယ်အဲ့တော့ဖြစ်စဉ်ကိုကျွန်တော်ဆက်ပြီးတင်ပြပီသူတွေနဲ့ခီးသွားတယ်ဘာမှမလုပ်ဘူးနော်စစ်ကောင်စီနဲ့ပတ်သက်တယ်လို့ပဲလုပ်မှာအားပေးပါမယ်ဒီကနေ့မနက်7:45မိနစ်ချိန်ကမိုင်းလိုက်စီတာကြီးညောင်းမြို့နယ်ပကံမြို့အနော်ရထရက်ွက်ပိုက်တည်လေရက်မှာတကောင်စင်းကောက်တော့ဗျာတကောင်စင်းကောက်တဲ့အခါမှာလိုက်ပါဆောင်းပေးနေတဲ့အုတ်ချုပ်မှုအဲ့တော့အုတ်ချုပ်မှုကို PDF တွေကတန်းတန်းနဲ့လောက်ကြတက်ဖြတ်သွားတယ်အနော်ရရက်ွက်အုတ်ချုပ်မှုဥနိုင်နိုင်ထွန်ခဥစော်လီအသက်50နှစ်50နှစ်ကိုလောက်ကြသွားတယ်အကြမ်းဖက်သမားက125 motorcycle မောင်းလိုက်ပြီးတော့သူ့ဒီနှစ်ယောက်ပေါ့ဗျတယောက်က125 cycle မောင်းတယ်နောက်ကတယောက်ကခွာတယ်ခွာပြီးတော့အနီးကအတိုင်းအတိုင်းဆို၅ချက်ပြတ်တက်သွားတယ်ပြတ်တက်သွားတဲ့အခါမှာကျွန်တော်တို့နေရာမှာပဲပွဲချင်းပြီးဒါတိတ်ဆုံးသွားလို့သိရတယ်ပြီးတော့သူထွက်ပြေးသွားတယ်ပေါ့ဗျအဲ့တော့ဗကံမှာကကျွန်တော်ဒါသိရတဲ့တရင်ပဲရှိတယ်ဗကံရဲ့အနီးမှာငါတရောတို့ဘာလို့အဲ့ရဆက်ဆက်တဲ့နေရာတွေမှာအကြမ်းဖက်သမားတွေတက်လို့သိတဲ့လူတွေကကျွန်တော်မနေတော့ဘူးမနေတော့ဘူးဒါကြောင့်အဲ့ဒီအခြေအနေပတ်သက်ပြီးတော့ဒါတော်လေးကိုကျွန်တော်တို့ကာကွယ်ဖို့လိုတယ်ပြင်းပြထန်ထန်ကာကွယ်ဖို့လိုတယ်မဟုတ်ရင်ဒီနိုင်ငံတော်ရဲ့ဒီအုတ်ချုပ်ရေးရန်နေရာကတဖြည်းဖြည်းချင်းပေါက်ကရနေပြောတော့မှာပေါ့နော်ဟုတ်ပြီကျွန်တော်ထက်လည်းဒီကြော်စိုးပေါ့နော်ဒီထက်မှတခါလေးဆက်လေးပြောထားတာကျွန်တော်ကြည့်အောင်နော်အားဗာလဲဆိုတော့တီဘိုးမျိုးတီဘိုးမှာတို့အခုဆိုရင်ဒီစစ်ကောင်စီတက်စကန်ကြာသွားတာပေါ့နော်အဲ့တော့တို့ကဒီစနစ်တကျစုတ်တာတွေဘာညာတွေပေါ့နော်အစုတ်အထွက်ပြေးအထွက်ပြေးတယ်မပြောဘဲနဲ့ဘာတွေရှောက်ပြီးတော့လောင်ထားလဲဆိုတော့တစ်ချက်လောက်နားထောင်ကြည့်အောင်နော်ဖြစ်ပါလေပထမဆုံးတင်းတဲ့ပေါ့ကတော့တီဘိုးမျိုးနယ်ရဲ့အခြေအနေကိုတင်ပြပေးပါမယ်တော့ဒီကနေ့မနက်ပိုင်းမှာဆိုရင်တော့တိဘောမျိုးချင်းနေနဲ့ပတ်သက်ပြီးတော့ဒါစေတူကြောင့်မီဒီယာတွေကတော့ဝေဝေဆဆာဖော်ပြထားတာတွေ့ရပါတယ်အဲ့တော့ကျွန်တော်လည်းဒီချင်းတွေကိုဆက်တင်ပြပါမယ်တိဘောမျိုးကိုဒီကနေ့မနက်ပိုင်းမှာအလုံးစုံသိမ့်ပိုက်နိုင်ပြီဆိုပြီးတော့ဒါစေတူကြောင့်မီဒီယာတွေကဝေဝေဆဆာဖော်ပြခဲ့ပါတယ်အဒီတရင်ကလည်းအမှန်ပါတယ်ကျွန်တော်တို့သိရတော့ဆိုရင်အော်တိုဘားလာ73ရက်နေ့မနေ့ကပွန်လွဲ2နာရီလောက်မှာဒါတော်ရုံတပ်ဖွဲ့ဝင်တွေကစနစ်တကျဒါဆုတ်ခွာခဲ့တယ်လို့သိရပါတယ်အဲ့မှာကျွန်တော်ဒါလိုအပ်တဲ့လက်နက်ခဲရနဲ့ပတ်သက်ပြီးတော့ဒီဖြတ်စည်းမှုတွေကိုလည်းဒါပြုလုပ်ခဲ့တယ်လို့ကျွန်တော်သိရပါတယ်အဲ့တော့ကျွန်တော်တို့ကမေခွန်းနေမေးပါဘာနံပါတ်1တက်ကလုံရုံတပ်ဖွဲ့ဝင်တွေကစနစ်ကျဆုတ်ခွာတော့ခဲရနဲ့ဘလို့ထားခဲ့လဲအဲ့တော့ခဲရနေကိုတော့ကျွန်တော်တို့ဒါဖြတ်စည်းခဲ့လို့သိရပါတယ်ဒုတိယချက်ကျွန်တော်တို့မေခွန်းနေမေးပါလိမ့်မယ်ဒီအဖွဲ့ဒီတက်ဘယ်ကိုသွားပေါင်းလဲပေါ့အဲ့တော့ကျွန်တော်သိရတဲ့လောက်ကတော့မိုင်းရဲကိုသွားပေါင်းတယ်လို့သိရပါတယ်ဒါကတော့ဒါအခြေအနေနှစ်ခုပါလေ
ဲ့တော့ဒါဒီမှာတောင်ဝန်ထမ်းဆောင်ခဲ့တဲ့လုံခြုံရေးတောင်ဝန်ထမ်းဆောင်ခဲ့တဲ့တက်မော်သားတွေအားလုံးကျွန်တော်တို့ဂုဏ်ပြုပါတယ်တကယ်ကိုဒါလက်ရုံးရေးနှလုံးပြည့်သွားတဲ့အတွက်တကယ်ကိုပြည့်စုံခဲ့တဲ့ဒါတက်မော်သားတွေလည်းဖြစ်ပါတယ်ကျွန်တော်တို့တကယ်ကိုကျွန်တော်တို့ဂုဏ်ပြုပါတယ်ဒီလိုဆုတ်ခွာမှုကဒါကောင်းမွန်တဲ့ဒါဆုတ်ခွာမှုလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်ပြီးခဲ့တဲ့ဒါဒုတိယကမ္ဘာစစ်မှာဒုတိယကမ္ဘာစစ်မှာလည်းကျွန်တော်တို့ဒါမဟာမိတ်တပ်ပေါ့ဗျာမဟာမိတ်တပ်တွေလည်းရှိခဲ့ပါတယ်ဂျပန်ရဲ့ထိုးစစ်ကိုခုခံဖို့အတွက်အိန္ဒိယနိုင်ငံအဖာတီကျွန်တော်တို့ဆုတ်ခဲ့ရတဲ့နေသားတွေရှိပါတယ်အဲ့ဒီကနေပြီးထိုးစစ်ပြန်ဆပြီးတော့ဒါအင်္ဂလိပ်တပ်တွေကဒါပြန်ပြီးတော့ဒါမြန်မာနိုင်ငံကိုပြန်ပြီးဒီထိတ်ချုပ်နိုင်ခဲ့တဲ့နေသားတွေလည်းရှိပါတယ်အဓိကကတော့ဂျပန်ရဲ့အင်အားလုံးနဲ့ဆစ်ဆင်လာတဲ့ထိုးစစ်ကိုဟန်တားနိုင်ဖို့အတွက်ကျွန်တော်အိန္ဒိယနိုင်ငံအင်ဖာတီဆုတ်ခဲ့ရတဲ့တာရကတွေမြန်မာတမိုင်မှာရှိခဲ့ပါတယ်စစ်မှာဒါတွေကကျွန်တော်တို့သဘောတဘာဝတွေပဲဖြစ်ပါကဲဘာပဲပြောတော့เนาะချင်းချုံလိုက်မယ်ဆိုရင်တီဘောမျိုးကနေစစ်ကောင်စီတပ်သားတွေအကုန်လုံးကထွက်ပြေးပြီးတော့နောက်ဆုတ်သွားတယ်ဆိုသတိမဖြစ်ပါနော်အဲ့တော့ဘာပြောသူဝင်ခံလိုက်ပေါ့နော်အဲ့တော့ထပ်ပြီးတော့သူတို့ဘေဘက်ကိုသွားပေါင်းလဲဆိုတော့ခုနပြောတဲ့မျိုးမှာသွားပေါင်းတယ်ပေါ့နော်ဒါပေမဲ့လည်းသူတို့ဘယ်လိုပဲလုပ်လို့ဒီရဲ့တီဘောမျိုးကတော့ကြာသွားပြီဖြစ်ပါကဲကျွန်တော်နောက်ဆုံးကြည့်ရမှာတော့ပေါ့နော်ကိုစီခွေးမောင်းတဲ့ကိုစီပေါ့နော်ကဲဘယ်လိုမျိုးမောင်းလဲတစ်ချက်တော့နောက်ထောင်ကြည့်လာအောင်နော်เนาะဒီစစ်တပ်ပြိုလဲတဲ့ထဲမှာစိတ်ဓာတ်ပိုင်းအရာလုံးဝအလုံးစုံ 0% ပြိုလဲသွားပါပြီ။နောက်အောက်ခြေစစ်သားတွေကဲကျွန်တော်တို့နောက်ထပ်ကြည့်ရမှာတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့စစ်တပ်နဲ့ပတ်သက်ရင်စစ်တပ်ကလူတွေအားလုံးကသူတို့စိတ်ဓာတ်တွေက 0% ပြိုလဲသွားပါပြီဆိုတော့ကိုသက်တေတာကလည်းပြောလိုက်တဲ့ကိုစီရဲ့ဗီဒီယိုပိုင်းကိုကျွန်တော်အတူတူတိုင်းမှာ reaction လုပ်ကြည့်လာအောင်နော်။သူတစ်ဖြစ်နော်ဒီစစ်တပ်ပြိုလဲတဲ့ထဲမှာစိတ်ဓာတ်ပိုင်းအရာလုံးဝအလုံးစုံ 0% ပြိုလဲသွားပါပြီ။နောက်အောက်ခြေစစ်သားတွေဆိုတာလုံးဝတိုက်ချင်ခိုက်ချင်စိတ်မရှိတော့ဘူးဘလုံးမှမလွှဲချောင်တာလို့ဒီမင်းအောင်နိုင်ရဲ့အမိတ်ပေးမှုအောက်မှာနေနေရတဲ့စစ်သားတွေဖြစ်ကုန်ပေါ့အခုဒီမှာဒီဗီဒီယိုဖိုင်ကျွန်တော်ဖွင့်ရမယ်ဒီဗီဒီယိုဖိုင်ကတစ်ချိန်ကကျွန်တော်တို့ဒီကိုမိုင်ကလေးဘေးနားမှာနေသွားတဲ့ကိုလေး MC ကိုလေးပေါ့နော် MC ကိုလေးတင်ထားတဲ့ဗီဒီယိုဖိုင်သူကလက်ရှိတော့ခြေတန်းစစ်နေဒီမှာအခုရောက်နေပါတယ်သူတင်ထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့အတူတူကြည့်သွားမယ်နော်ဒီမှာအဲဘလို့ပုံစံမိတယ်ဆိုတဲ့ဟာတွေအားလုံးမြင်ရလိမ့်မယ်အဲ့တော့လက်ရှိစစ်တပ်ထောက်ခံတဲ့နော်ဘောမတွေကဘလောက်ပဲလော်လော်အောက်မှာရှိတဲ့စစ်ကွေးတွေကဘာမှလုပ်လို့မရတော့ဘူးအဲ့ဒါမြင်အောင်ပြတာနော်ဒီတက်ဒီတက်လားလာရတယ်လားအစ်စ်ဘာမပြောထိုင်ထိုင်ခဏထိုင်တော့ဈံကွာကိုလေးကငကိုလုံးကဓမ္မနေလုံးကအဲ့လောက်မဟုတ်ပါဘူးလူငယ်ဆန်ပါလေဟမ်ခုကျတော့တားစိတ်ကြီးကောင်းနေတာငါကိုလေးနေမှာငါဆိုတော့တက်လာရင်တောက်ွက်တော့တစ်ချက်တော့ဖြတ်ကန်မိပြန်တယ်နော်အခုတော့သူကဖြည်းဖြည်းတက်ပါလုပ်နေသေးတယ်သေရအချင်းနဲ့ไถลาไถไถไถจ้าเอ็งยินลาจ้าเอ็งยินบามซิวเนาะโอเคโอเคออโต้ชั่วบามิวย่าละพอดีดีเดียวถ่ายย่าละเนาะดีเดียวถ่ายย่าละป่าวมาวันเดียวเนาะพี่น่ะโนวันเดียวกะกะกะอปอมาวันเดียวเนาะจั่นนี่ล่ะบดุงมาไม่ปิ้วบดุงมาไม่ปิ้วไอ้นี่ล่ะไอ้นี่ล่ะละไทยละไทยถ่ายได้ขนาดถ่ายหน้าเราขนาดถ่ายหน้าเราไม่รู้บ้อมาดิเจาะไล่เลยมูยอะกูไปยกจี้แหละจองกงซุมาไอ้หอกก็ตึ๊ดซุบยกเลยไม่ดูล่ะจองกงซุเนี่ยจะด่าละสตันแทอาร์มีเนี่ยสิตาอีดิมาเสร็จดิไม่ล่ะไม่ได้ไม่ได้ครับนี่นี่คือน่ะเออที่เสียแล้วก็จะได้เอามาครับได้ครับโอเคบาเมียบ่เนาะพี่รู้ก็อยู่บ่จ่ายพี่แต่มาเอาลีเบ้หลานตอนนี้ก็ได้เนาะအဲ့မှာတော့လီဘဲလို့ပြောချင်တယ်လေကျွန်တော်တို့မရတဲ့ဟာလို့ခိုင်းတာလေမင်းတို့အကလုံးဝိုင်းဝိုင်းနေနေမင်းတို့ဘယ်လိုမှပြေလို့မလုပ်ဘူးနော်ဒါမင်းတို့အေးရှေလန်နှချလို့လက်လက်မချရင်ဖွေးသေးဝဲသေးသေးပြီနော်လောက်တာကြာပြီလားကြာလေးဝိုင်းနေဝါကြာလို့ဒီလာခက်ခဲလို့ဆိုတော့ခက်ခဲဝင်ရတော့ခက်ခဲနေအောင်တန်းကြီးကြော်လို့ရှိသေးဟာလားဒီပေါ်ရေးစာပြီတော့ဒီလိုတင်းတင်းထားလာတာပဲဒီလိုရရနာနာနာဗာမပြေနာနေနာနေဗာမပြေဘူးတော့ဒီလိုကိုယ်ယူလို့ရတယ်အဲတော့ဒီစက်ကတော့တွေ့ရနော်ဒီကောင်လေးပြောကတူတက်ခံထိမှန်ဆိုလို့ကြောက်လန့်နဲ့ပြောတော့မဟုတ်ဘူးတူဂျင်းထဲမှာတကယ်ဒီစစ်တက်ကိုစိတ်ပြက်ပြီးတော့ပြောရတဲ့ရုပ်လူရဲ့ရုပ်မှာပေါ်လွင်ပါတယ်ကြည့်ပါနော်အဲ့ဒါကြည့်
ိတ်ပြီးတော့အဲ့လိုစက်ပိနေပဲဆိုလို့ရှိရင်တော့စစ်အာဏာယူတွေကတော့မင်းတို့နောက်ဆုံး protective အာဏာပေးသွားမှာနော်မင်း online လို့ရှင်းရှင်းလေးမင်း online မှာနောက်ဆုံးစရာနေရာမရှိတော့ဘူးနောက်ဆုံးတည်တဲ့အထိကဲမင်း online ကိုမင်းတို့ကိုယ်ခွင်နေအကောင်လေကွာတကူဝဲမင်းမယ်မတော်လို့မင်း online ကငါတို့ဘက်ကဆွတ်ဆွဲတယ်လို့တန်းကြီးကြော်လို့ရှိတယ်ဟာလာဒီနေ့မှာတကယ်ဒီစစ်တပ်ကိုစိတ်ပြက်ပြီးတော့ပြောရတဲ့ရုပ်လူရုပ်မှာပေါ်လွင်ပါတယ်ကြည့်ပါနော်အဲ့ဒါကြည့်ဒါကတော့တိုက်ပွဲတဲကိုမရောက်သေးဘဲနဲ့အပေါ်မှာအာချောင်နေတဲ့ကောင်ပေါ့ကြည့်နားထောင်ပါကြည့်အဲ့တော့တော်စုအပီအနီတယောက်ဖြစ်ပါတယ်ဒါသူရဲ့မှန်လေးပေါ့အဲ့တော့ကိုထက်ငယ်မယ်ထင်လို့ညီလေးလိုပဲခေါ်ပြီးရောပြန်ဖြည့်ပြီးမယ်ငါညီဒီမန့်ကိုလာမန့်လဲဆိုတော့ဒါဂျနိခေကာလဖြစ်ပေါ်နေတဲ့ပုံစံနဲ့အိုက်ခေကိုညီရဖန်းချေတာဆိုတော့ဒါကတော့တဆုအမ်ပီမီနီဖြစ်ပါတယ်နော်ငါညီဒီပန့်လာမဲတာဒါဟာစစ်တာမင်းတို့စစ်တပ်ထဲမှာအဲ့လိုချစ်ကုန်ပြီလားဟုတ်လားဟုတ်ကြောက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 ်ငါညီကိုပြန်ပြီးလိုက်မေးမေးမသိစိန်ခေကဇီးလုံးနေသိလားသိတယ်ပြီးတော့ဒါတရှိကကစင်းလုံးနေတယ်တိတယ်ညီတီထားမှာကဥသိန်းစိန်ခေကတဒေါ်လာအောင်မြန်မာငွေ480မင်းတို့မိမိခေါ်နေတဲ့အန်တီစုအစိုးရဖြစ်တဲ့ချိန်မှာဒေါ်လာ800ကျော်နေ1600ဒီပေါက်သွားတယ်အဲ့ဒါတော့တိခဲ့လားတိတယ်တော်စိတယ်ပြောပါတိတယ်တိတယ်အဲ့ဒါမှာတကယ်ဖြစ်ခဲ့တာနော်ဒီမချာသေးခင်တဲ့ဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့တွေ့တဲ့အတိုင်းပဲဒီရှေ့တန်းမှာဖမ်းမိတဲ့စစ်ကောင်စီစစ်တပ်သားတွေရတာပေါ့เนาะတကယ်ပဲတော်တော်နာကျင်နေတဲ့အခြေအနေမှာရှိပါရဲ့เนาะအဲ့တော့သူတို့ကိုတေခံခိုင်းတဲ့ဟာတွေလည်းသူတို့နားလည်တယ်ပေါ့เนาะအဲ့တော့ဘာဖြစ်ဖြစ်ပေါ့စစ်ကောင်စီတပ်သားတွေပေါ့เนาะအမြန်ဆုံးလက်နက်ချပြီးတော့ဒီတော်တော်လေးတက်နေပူပေါင်းမယ်ဆိုရင်เนาะဒီတေချီနေတဲ့ဒီပြည်တွင်းစစ်ကြီးကလည်းအမြန်ဆုံးပြီးတော့မှဖြစ်ပါရဲ့เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့เนาะခေတ္တကတင်ဆက်ထားတဲ့သတင်းတူးလေးနှစ်ပုဒ်ကိုကျွန်တော်နားထောင်ကြည့်လာအောင်เนาะမြန်မာနိုင်ငံမှာဆီယာဇွင့်မှုနဲ့လူသားမျိုးနွယ်အပေါ်ရာဇဝတ်မှုတွေကျူးလွန်နေတဲ့မြန်မာစစ်ကောင်းဆောင်တွေအတွက်ထိုက်တန်တဲ့နေရာဟာတရားရုံးနဲ့ခုံရုံးတွေရှေ့မှောက်မှာပြစ်သားတွေအဖြစ်သာရှိတဲ့တို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမကြီးဦးကျော်မိုးထွန်းကကုလအစည်းအဝေးမှာပြောလိုက်ပါတယ်အမေရိကန်နိုင်ငံနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်ရုံးမှာကျင်းပတဲ့လူသားမျိုးနွယ်အပေါ်ကျူးလွန်သည့်ရာဇဝတ်မှုများအထွေထွေဆွေးနွေးမှုအစီအစဉ်မှာတမကြီးဦးကျော်မိုးထွန်းကပြောလိုက်တာပါလက်ရှိမြန်မာနိုင်ငံမှာလူမျိုးတုံးတပ်ဖြတ်မှုနဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့သူတွေဟာနိုင်ငံရဲ့အာဏာရယူဖို့မထိုက်တန်တဲ့သူတွေဖြစ်ပြီးသူတို့နဲ့ထိုက်တန်တဲ့နေရာတွေဟာသမ္မတအိမ်တော်တွေလွှတ်တော်တွေမဟုတ်ပဲနိုင်ငံတကာရာဇဝတ်တရားရုံးတွေခုံရုံးတွေသာဖြစ်တယ်လို့ဥကြုံမွတ်ထွန်းကကုလအစည်းအဝေးမှာပြောတော့ပါတယ်အဲ့ဒီလိုရာဇဝတ်သားတွေကိုမတမာတဲ့ရွေးကောက်ပွဲတွေကနေတဆင့်ခေါင်းဆောင်တွေအဖြစ်လှည့်ပြားခွင့်ပြုတာဟာလူသားစံမှုတွေဒီမိုကရေစီနဲ့လူအခွင့်အရေးရဲ့အခြေခံအုတ်မြစ်တွေကိုပြည့်ရပြုတာဖြစ်တယ်လို့လည်းတမကြီးဥကျော်မိုးထွန်းကပြောလိုက်ပါတယ်။ဒါကြောင့်လက်ရှိမြန်မာနိုင်ငံမှာစစ်ရဆွေးမှုတွေကျွလွန်နေတဲ့စစ်ကောင်းဆောင်တွေကိုနိုင်ငံတကာအတိုင်းဝိုင်းကနေထိရောက်တဲ့အရေးယူမှုတွေအမြန်ဆုံးပြုလုပ်ဖို့လိုအပ်နေပြီ။သူတို့ကိုအပြစ်ပေးအရေးယူနိုင်မှသာအကြမ်းဖက်မှုတန်တရားကရပ်တန့်သွားမှာဖြစ်တယ်လို့လည်းတမကြီးဥကျော်မိုးထွန်းကကုလအစည်းအဝေးမှာပြောကြားတော့ပါတယ်ခင်ဗျ။ Okay.ကဲနောက်ထပ်ကျွန်တော်တင်းတစ်ပုတ်ထပ်ပြီးတန်းအောင်ကြည့်အောင်နော်တစ်ဖက်မှာတော့ပဲခူးတိုင်းရွှေချင်းအေရီတိုင်းအင်ကပူနဲ့မကွေးတိုင်းမြို့တစ်မြို့နယ်တွေမှာအချက်ဖက်စကောက်စီတက်ကလူငယ်တွေကိုစစ်သားတစ်အဖြစ်ပေါ်တာဆွဲဖမ်းဆီးတာတွေလုပ်နေပြီးလူငယ်တအုပ်ကိုငွေကျပ်300နဲ့ပြန်ရွေးခိုင်းတာတွေဖြစ်ပွားနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တွေကိုပြောပါတယ်ပဲခူးတိုင်းကရွှေချင်းမြို့နယ်မှာဆိုရင်အော်တိုဘလာစနေနေ့ကပဲစစ်ကောက်စီရဲ့ခလရ59တက်ကစစ်သားတွေဟာလူငယ်တွေကိုမတရားပေါ်တာဆွဲဖမ်းဆီးတာတွေလုပ်ပြီးမိသားစုတွေစီကနေလူငယ်တအုပ်ကိုငွေကျပ်300နဲ့ပြန်ရွေးခိုင်းနေတယ်ဆိုပါတယ်သူတို့ပြောတဲ့ငွေကျပ်300နဲ့ခုနှစ်ရက်အတွင်းပြန်မရွေးဘူးဆိုရင်တော့အဲ့ဒီလူငယ်တွေကိုစစ်မှုထမ်းဖို့စစ်တပ်ထဲပို့ပြစ်မယ်ဆိုပြီးတော့ပါချင်းချောက်ပြောဆိုခဲ့တဲ့အတွက်ငွေကြေးမတက်နိုင်တဲ့မိဘတွေဟာတာသမီစိတ်နဲ့ပဲတငုံငိုတာဖြစ်နေကြတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်အလားတူအေယာဗရီတိုင်းအင်ကဘူးမြို့နယ်နွားချံအုပ်စုအုပ်ချုပ်ရေးမှုကိုထေဆိုသူနဲ့ယာယီမှုမောင်မောင်လေးအပါဝင်ပြစတိကောင်းဆောင်တိမ့်စော်ဆိုသူတို့ကပါလူငယ်တွေကိုစစ်မှုထမ်းမှုအတင်းကျပ်စူးစောင်းနေပြီစစ်မှုမထမ်းခြင်းနဲ့လူငယ်တွေအနေနဲ့သူတို့ကိုငွေကျပ်2,000ပေးရမယ်ဆိုပြီးတော့ပါတောင်းရနေတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်တစ်ဖက်ကမကွေးတိုင်းမှာလေမြို့တိမြို့နယ်မှာအချက်ဖက်စစ်ကောင်စီရဲ့ကပ္ပဆာစက်ခွန်တက်နဲ့အုတ်ချုပ်ရေးမှုအဖွဲ့တွေပေါင်းပြီး
လူငယ်တွေကိုပေါ်တာဆွဲဖမ်းဆီးဓာတ်တွေလုပ်နေသလိုအဲ့ဒီမှာလေလူငယ်တအုပ်ကိုငွေကျပ်320နဲ့ပြန်ရွေးခိုင်းနေပြီမရွေးနိုင်ရင်တော့စစ်မှုထမ်းမှုစစ်တပ်ထဲပို့ပစ်မယ်ဆိုပြီးတော့ပါချိန်ချောင်းနေကြတယ်လို့လေဒီတက္ကံပြည်သူတွေကပျော်ထကြပါလိမ့်ခင်ဗျာကဲအားလုံးကြားတဲ့အတိုင်းပါနော်စစ်မှုထမ်းဥပဒေရတဲ့ခုချိန်မှာအုပ်ကြီးတွေလှုပ်ရှားခွက်တွေပါနော်ဒါကြောင့်လေအုပ်ကြီးတွေအပြည့်ရှင်းနေရဖြစ်ပါနော်အဲ့တော့ဗာပြေပြောကျွန်တော်မြန်မာပြည်ကြီးရတော့အခုချိန်မှာဆိုးတဲ့ဆိုးလိုက်ပါတော့စစ်မှုထမ်းဥပဒေနဲ့ဒီငွေကြေးတွေကလည်းဟိုတော့ဆိုရင်20 30 30နဲ့လွတ်တယ်ပေါ့နော်အခုဆိုရင်30 100 120တွေဖြစ်ကုန်ပြီပေါ့နော်အဲ့တော့ဒီထက်ပဲဒီထက်လည်းအခြေအနေဆိုးမဲ့အခြေအနေတွေရှိပါရဲ့နော်အခုတော့မှလေစိတ်တွေမှာပေါ့နော်နိုင်ငံခြားသွားမဲ့သူတွေတော်တော်လေးကိုခက်ခဲဖြစ်နေဆိုလဲကျွန်တော်ကြားနေရပါတော့အဲ့တော့ဗာပြေပြောဒီတော်လိုင်းရဲ့အချိုးကွေ့တွေမြန်မြန်ပေါ့နော်ကျွန်တော်တို့သတင်းကောင်းတွေမြန်မြန်ကြားဖို့လိုပါပြီနော်โอเคဒီနေ့ညသတင်းလေးရတော့ဒီလောက်ပဲဖြစ်ပါရနော်စာဆုံးကြည့်ပေးသူရောက်စတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ